Hello အားလုံးနှုတ်ဆက်ပါတယ်ပြီးခဲ့တဲ့ဗီဒီယိုတစ်ခုမှာစိုက်တဲ့အတိုင်းပြန်လည်ရေးသိရမယ်ဆိုတဲ့ကောင်းစဉ်နဲ့ပတ်သက်ပြီးစိတ်နှလုံးအကြောင်းလေးကိုကြွားပေးခဲ့ပါတယ်သင်စဉ်းစားတဲ့အတိုင်းကိုပဲသင်တတ်တာမှာသင်အနိနာပတ်ဝန်းကျင်မှာသင်ခန္ဓာကိုယ်မှာပြန်လည်ပြီးတော့ခံစားရရှိရမယ်ပြန်ဖြစ်လာမယ်ပြန်ရေးသိရမယ်ဆိုပြီးတော့စိတ်နှလုံးအကြောင်းကိုကြွားပေးခဲ့ပါတယ်ဒီနေ့လည်းပဲစိတ်နှလုံးအကြောင်းနဲ့ပတ်သက်ပြီးတော့ပြန်လည်ပြီးကြွားပေးခြင်းပါတယ်ယောသုံးအခန်းကြီး1အငယ်2ထဲကအကြောင်းအရာနဲ့ခွာပေးခြင်းပါတယ်အချင်းချစ်သူတင်းစိတ်နှလုံးဒီကောင်းစားတကယ်သူတင်းဒီအရာရာ၌ကောင်းစားခြင်းနှင့်ကြမ်းမာခြင်းရှိမည်အကြောင်းငါဆုတောင်း၏တဲ့အရာရာမှာကောင်းစားခြင်းဆိုတဲ့စကားအတိုင်းကိုပဲဘုရားကကျွန်တော်တို့ကိုအရာရာမှာကောင်းစားတော်သူကောင်းကြီးခံစားရတော်သူဖြစ်ဖို့အတွက်အလိုရှိပါတယ်အဲ့လိုမျိုးအရာရာမှာကောင်းစားပြီးကြမ်းမာခြင်းရှိတော်သူဖြစ်ဖို့တို့ဆိုရင်လေတင်းရဲ့စိတ်နှလုံးအရင်ဆုံးကောင်းစားသူဖို့အင်မတန်မှအရေးကြီးပါတယ်ဒီစိတ်နှလုံးကောင်းစားခြင်းနဲ့ပတ်သက်လို့ပေါ့နော်ကျွန်တော်ခွာရတဲ့အတိုင်းကိုပဲတင်းကိုပြန်လည်ပြီးတော့ခွာပေးခြင်းပါတယ်ဘောကကြီးမှာဒီလူနှမျိုးနှစ်စားပဲရှိတယ်အောင်မြင်မဲ့သူနဲ့မအောင်မြင်မဲ့သူဒါဆိုရင်ဘယ်လိုလူအမျိုးအစားအောင်မြင်မဲ့သူလဲဘယ်လိုလူအမျိုးအစားမအောင်မြင်မဲ့သူလဲပေါ့ဆိုတော့ကျွန်တော်ဖတ်ခဲ့တဲ့အတိုင်းစိတ်နှလုံးကောင်းစားတော်သူကယာမှန်ပါတယ်အောင်မြင်မဲ့မျိုးစားဖြစ်တယ်အဲ့လိုပဲတစ်ဖက်မှာစိတ်နှလုံးမကောင်းစားတဲ့သူကတော့မအောင်မြင်မဲ့သူတွေပဲဖြစ်တယ်ဒါဆိုရင်စိတ်နှလုံးကောင်းစားတဲ့လူဆိုတာဘယ်လိုလူလဲပေါ့ဘယ်လိုစိတ်သဘောထားမျိုးဟာစိတ်နှလုံးကောင်းစားတော်သူလို့သတ်မှတ်လို့ရမလဲဆိုတာကိုလေအနည်းငယ်ပေါ့ခွာပေးခြင်းပါတယ်ဒါကိုပို့ပြီးနားလည်အောင်ယေရှုရဲ့စိတ်သဘောနဲ့အတ္တတာနဲ့ရှင်ပြီးတော့ကျွန်တော်ခွာယူမှရမယ်ယေရှုခရစ်တော်ရဲ့အသက်တာကိုကြည့်တဲ့အခါမှာဆိုရင်ဒီလောကကြီးမှာ तू ဟာ33နှစ်ခွဲပဲအသက်ရှင်သွားတယ်။သို့တော်လည်းပဲဖျားခွဲခန့်သည့်အမှုကိုပြီးမြောက်အောင်မြင်စွာနဲ့အဆုံးတိုင်အောင်တည်ကြည်ပြီးလှုပ်ဆောင်သွားတယ်ဆိုတာတွေ့ရပါတယ်။ယေရှုခရစ်တော်ရဲ့စိတ်တော်ကိုပေါ်လွင်စေတဲ့ကြံ့ညွတ်တဲ့နေရာအများကြီးတဲ့နေရာကိုကျွန်တော်ဖတ်ပြခြင်းပါတယ်။119ခုမြောက်သောစာလံအငယ်112မှာဒီလိုဖော်ပြထားတွေ့ရပါတယ်။အထုံးအဖွဲတို့ကိုအဆုံးတိုင်အောင်အစင်လိုက်ခြင်းအလို့မှာကိုယ်စိတ်နှလုံးကိုတိုက်တွန်းပါ၏တဲ့ကိုယ့်ရဲ့စိတ်နှလုံးကိုဖျားဤအလို့တော့ဖျားခိုင်းတဲ့အရာအတိုင်းကိုအဆုံးတိုင်အောင်လိုက်နာရှောက်လှမ်းဖို့ရန်အတွက်ကိုမိမိကိုယ်ကိုမိမိနှိုးဆော်ထားတဲ့ကိုယ့်ရဲ့စိတ်ကိုကိုယ့်ရဲ့ mindset ကအဲ့ဒီလိုမျိုးအဆုံးတိုင်အောင်အောင်မြင်ချက်ပနိုင်တဲ့ရောက်ဖို့ရှောက်လှမ်းဖို့ရန်အတွက်ကိုတန်တိတ်ထန်ချထားတယ်ဆိုပြောနေခြင်းပဲဖြစ်တယ်။ယေရှုရဲ့စိတ်တော်ကမစခင်ကတည်းကကအောင်မြင်ခြင်းပန်းတိုင်ရောက်တဲ့ထိတိုင်အောင်ရှောက်လန်းဖို့ရန်အတွက်သူ့ရဲ့စိတ်ကတန်တိတ်ထန်ချထားတယ်ဆိုတွေ့ရပါတယ်။အဲ့ဒီလိုမျိုး mindset ရှိသောသူခရစ်တော်၏စိတ်တော်ရှိသောသူဟာစိတ်နှလုံးကောင်းစားသောသူလို့လည်းသတ်မှတ်ပြီးပြောလို့ရပါတယ်။တစ်ဖက်မှာစိတ်နှလုံးမကောင်းစားတဲ့သူတွေရဲ့စိတ်သဘောထားကိုပြောပြမယ်နော်တချို့လူတွေကလေတဲ့လားလှုပ်တောင်မလှုပ်ရသေးဘူးလေမဆခင်ကတဲ့ကောဒါကြီးကတော့ဖြစ်နိုင်မှာမဟုတ်ပါဘူးဘလို့မလှုပ်လို့ရမှာမဟုတ်ဘူးလုံးဝမဖြစ်နိုင်ဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးစင်ချေတွေပေးပြီးတော့ဝေဖန်ပြီးတော့လှုပ်တောင်မလှုပ်ရသေးဘူးစတော့မစသေးဘူးလက်မြောက်အရှုံးပေးချင်နေတဲ့စိတ်ရှိတဲ့လူတွေ mindset ရှိတဲ့လူတွေအများကြီးပဲအဲ့လိုလူတွေဟာစိတ်နှလုံးမကောင်းစားတော်သူတွေပဲဖြစ်တယ်သူတို့ရဲ့စိတ်ကသူတို့ကိုသူတို့လေငါအောင်မြင်မှာမဟုတ်ဘူးငါတိုးတက်မှာမဟုတ်ဘူးဖြစ်နိုင်မှာမဟုတ်ရမှာမဟုတ်ဘူးကျွဲဝမှာမဟုတ်ဘူးဆိုပြီးတော့လေသူတို့ရဲ့စိတ်ကိုပေါင်ခတ်ပြီးတော့အဲ့ဒီလိုမျိုးမအောင်မြင်မဲ့ဒီခံယူချက်မျိုး mindset မျိုးရှိတဲ့အတွက်ကြောင့်မလို့အဲ့ဒီလိုလူအမျိုးအစားကဘာပဲလုပ်လို့ပါဘယ်တော့မှတိုးတက်တာလည်းမတွေ့ရဘူးအောင်မြင်ချက်ပနိုင်စွာဝေလာဝေပဲ။ဒါကြောင့်ချစ်တော်မိတ်ဆွေခွန်အားပေးခြင်းပါတယ်။စိတ်နှလုံးကောင်းစားတော်သူဆိုတာမစခင်ကတည်းကကအဆုံးတိုင်အောင်ရှောက်လန်းဖို့ရအတွက်ကိုတန်တိတ်တန်ချထားပြီးတော့လေငါစူးစမ်းမယ်ဖခင်ကိုအမိပြုတ်ပြီးတော့ဖခင်အလိုတော်အတိုင်းနာခံပြီးရှောက်လန်းပြီးတော့အသက်ရှင်မယ်လို့ mindset ရှိတော်သူထိုကဲ့သို့သောစိတ်သဘောထားရှိတဲ့သူခရစ်တော်ဤစိတ်တော်မျိုးနဲ့အသက်ရှင်တော်သူဟာစိတ်နှလုံးကောင်းစားတော်သူပဲဖြစ်တယ်။တမန်တော်ကြီးပေါလုဖိလိပ္ပိခန်းကြီး၄အငယ်၃မှာတည်ခန်းလာ။ငါကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတက်ဆွမ်းနိုင်၏တဲ့။ခ
ခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတက်ဆွမ်းနိုင်ဖရားအားဖြင့်ခရစ်တော်အားဖြင့်ငါမလုံနိုင်တဲ့အရာဘာမှရှိမှာမဟုတ်ဘူးလို့ပြောနေခြင်းပဲဖြစ်တယ်ဒါကြောင့်ဘယ်အရာကိုပဲဖရားခိုင်ခိုင်ဘာပဲလုံလို့တေချာကိုတိုးတက်မယ်အောင်မြင်မယ်ကြွယ်ဝမယ်ဆိုတဲ့ mindset စိတ်တော်ခံယူချက်ရှိတယ်ဒါကြောင့်မလုတ်ခင်ကတဲ့ကိုကလုတ်ဆောင်မဲ့အရာတိုင်းမှာဧကန်စင်စစ်မူချအောင်မြင်ရမယ်ဆိုတဲ့တန်တိတ်တန်ချပြီးတော့ရှောက်လှမ်းစူးစားအသက်ရှင်တော့သူသားလည်းစိတ်နှလုံးကောင်းစားတော်သူလို့ဘုရားပြောနေခြင်းပဲဖြစ်တယ်။ဒါကြောင့်ချစ်တော်မိတ်ဆွေခွန်အားပေးခြင်းပါတယ်။တင့်ကိုဘုရားကကြရှုံးဖို့ရန်အတွက်ဆုံးရှုံးဖို့ရန်အတွက်တင့်ကိုဖန်ဆင်းထားတာမဟုတ်ဘူး။တင့်ကိုကယ်တင်ထားတာမဟုတ်ဘူး။တင့်ကိုဘုရားကတိုးတက်တော်သူကြွယ်ဝတော်သူအောင်မြင်တော်သူဖြစ်ဖို့ရန်အတွက်ဖန်ဆင်းထားတယ်။သူ့ရဲ့အမွေခံသားဖြစ်ဖို့ရန်အတွက်ကိုကယ်တင်ထားတဲ့အတွက်ကြောင့်မို့လို့ကိုခရစ်တော်အားဖြင့်အရာခတ်သိမ်းကိုတင်တက်ဆွမ်းနိုင်တယ်။ဆိုတော့ကိုစိတ်ချယုံကြည်ပါခရစ်တော်ပေါ်မှာမိခိုအားထားပြီးတော့ရှောက်လန်းပါဖခင်ကိုပဲကိုးစားပြီးတော့ဖခင်အားဖြင့်ဝိညာဉ်တော်တကူအားဖြင့်ငါလှုပ်နိုင်တယ်ငါတက်နိုင်တယ်ဖခင်ရဲ့မဆာခြင်းအားဖြင့်ဖခင်အလိုတော်အတိုင်းကိုပဲမဆခင်ကတည်းကကအဆုံးတိုင်အောင်ရှောက်လန်းဖို့ရတဲ့တန်တိတ်တန်ချပြီးရှောက်လန်းပါဧကန်စင်စစ်ဖခင်အလိုတော်အတိုင်းအောင်မြင်တော်သူဖြစ်လာပါလိမ့်မယ်ဒါကြောင့်လောကမှာလူနှမျိုးနှစားပဲရှိတယ်။အောင်မြင်မဲ့သူနဲ့မအောင်မြင်မဲ့လူ။စိတ်နှလုံးသားမကောင်းစားတဲ့လူကမအောင်မြင်ဘူး။မလုတ်ခင်ကတည်းကဖြစ်နိုင်မှာမဟုတ်ဘူး။တိုးတက်မှာမဟုတ်ဘူး။အောင်မြင်မှာမဟုတ်ဆိုတဲ့အဲ့ဒီလူမျိုး negative အတွေ့ရှိတဲ့လူဘယ်တော့မအောင်မြင်မှာမဟုတ်ဘူး။စိတ်နှလုံးသားမကောင်းစားတော့သူပဲဖြစ်တယ်။ဒါပေမဲ့တစ်ဖက်မှာခရစ်တော်အားဖြင့်ငါအရာခတ်သိမ်းကိုတဆွမ်းနိုင်မယ်။ငါအောင်ကိုအောင်မြင်မယ်။ဖခင်ငါကိုကြွယ်ဝမယ်။ဖခင်ငါကိုကောင်းချီးပေးမယ်။ဖခင်ရဲ့မဆာမှုကွယ်ကမှုအားဖြင့်အဆုံးတိုင်အောင်ငါတည်ကြည်ပြီးရှောင်လန်းမယ်အောင်မြင်ချက်ပန်းနယ်ကိုရရှိမယ်ဆိုတဲ့ mindset ရှိတော်သူတန်တိတ်တန်ချပြီးတော့ဘုရားအလိုတော်အတိုင်းခရစ်တော်ကိုကိုးစားပြီးရှောင်လန်းအသက်ရှင်တော်သူဟာတကယ်ပဲစိတ်လုံးသားကောင်းစားတော်သူဖြစ်တဲ့အတွက်ကြောင့်ဤလောကမှာအောင်မြင်မဲ့သူတွေပဲဖြစ်တယ်။ဒါကြောင့်ဤနှုတ်ပတ်တော်ကိုနားထောင်နေညကိုမောင်မအရောက်တိုင်းပဲစိတ်မှန်သောစိတ်လုံးကောင်းစားတော်သူတွေဖြစ်နိုင်ဖို့ရန်အတွက်ဝိညာဉ်တော်ဖြစ်အရောက်တိုင်းစကားပြောပါစေ။ရောက်တဲ့တတ္ထာထဲမှာတည်တော်ဖျားရဲ့ကောင်းကြီးတွေ၌ခန်းစားရရှိပါစေ။